ကဲလာပါပြီခင်ဗျာဒီနေ့တော့အပြင်မှာဝယ်စားလို့ရှိရင်ဈေးကြီးပြီးပြီးဝယ်စားရတဲ့ရိုးရဲကုအဝီစင်လုံနေလေလာပြီးတော့မြောက်ပေးပါမယ်ခင်ဗျာမြန်မာလိုဘာသာပြန်မယ်ဆိုလို့ရှိရင်တော့ပဇွန်ကြာစန်းကြော်ပေါင်းချက်လေးပဲဖြစ်ပါတယ်ခင်ဗျာကြုံနေလေးကိုသွားပြီးတော့လိုက်ကြည့်လိုက်အောင်ဒီနေ့သုံးမဲ့ကြာစန်းလေးကိုကြာတော့ကျွန်တော်ဒီမျိုးစားလေးကိုရေးပြီးတော့သုံးထားပါတယ်သူ့ကိုရေးနေတဲ့10မိနစ်လောက်စိတ်ထားပေးပါမယ်ခင်ဗျာနောက်ထပ်ဝဲကိုကြတော့သုံးလက်သားလေးကိုသုံးမယ်ပဇွန်ကြတော့ကိုအရွယ်စားအကြီးကြီးသုံးလေးပို့ပြီးတော့ရတာရှိနေပါပဲဘဲငံပြားရေးထည့်မယ်နန်းစီလေးအသစ်တင်ထည့်ပါမယ်နောက်ထပ်ထောင်လာတဲ့ငဲကောင်အစီလေးငယ်ငယ်ထည့်ပါမယ်ခရုစီလေးအသစ်တင်တော့ထည့်ပါမယ်နော်နောက်ထပ်အမွေးကြိုင်ပေါင်းစုံကိုရောပြီးတော့ကြိတ်ထားတဲ့အနစ်လေးထည့်ပါမယ်ကြာစံကြော်တဲ့ခါအယောင်လေးလာတော့လို့ဘဲငံပြားရဲ့အနောက်ဘဲစီလေးလည်းထည့်အောင်ပါမယ်ခင်ဗျာသူ့ကိုလည်းအယောင်လေးလာရုံနည်းနည်းလေးပဲထည့်ပါနော်ရည်သန်းကိုလည်းနေတော်လောက်ကျွန်တော်တို့ထည့်ပါမယ်ဒါတွေအားလုံးကိုတစ်ခါတည်းတသားတည်းနှံ့သွားအောင်လို့လုံးဝပြောလို့ရှိရင်ရည်စိန်ထားတဲ့ကြာစံလေးကိုနောက်ထပ်တစ်ခေါက်ပြန်ပြီးတော့စိန်ထားပေးပါမယ်အကြာကြီးစိန်ပေးစရာမလိုပါဘူးခင်ဗျာ9မိနစ်လောက်ဆိုရင်ချက်လို့ရပါပြီအမွေးကြိုင်အတွက်ကြတော့ဂျင်းလေးကိုအချမ်းကြီးကြီးလေးကြီးတာလေးထည့်မယ်ပြီးလို့ရှိရင်တရုတ်နန်းနန်းလေးအနေငယ်ထည့်ပါမယ်နော်အိုးပူလေးထဲမှာအနေတော့ပပားလေးလီထားတဲ့ဝက်သုံးသက်သားလေးတွေကိုအနံ့လေးအနေငယ်မွေးကြိုင်လာတဲ့အထိကျွန်တော်တို့လုံးလိုက်ပြီးတော့လော်ပေးရပါမယ်ခင်ဗျာဝတ်သားလေးတွေကျက်ပြီးတော့မွေးကြိုင်လာပြီဆိုလို့ရှိရင်တော့အစိတ်ကြီးကြီးစိတ်ထားတဲ့ဂျင်းလေးတွေထည့်လို့ရပါပြီနောက်ထပ်ပဇွန်လေးတွေထည့်ပါမယ်ပဇွန်အခွန်ခွာပြီးတော့ထည့်ချင်တယ်ထည့်လို့ရပါတယ်ပြီးရင်တော့ဆော့လုပ်ထားတဲ့ကြာစံနဲ့အရည်တွေကိုတစ်ခါတည်းလောင်းထည့်လိုက်ပါမယ်ခင်ဗျာဒါဒီအားလုံးကိုကျွန်တော်တို့မမွေပဲနဲ့မီးလေးပုံမှန်လောက်နဲ့အချိန်5မိနစ်လောက်ကျွန်တော်တို့အဖုံးလေးပိတ်ပြီးတော့ချက်ပါမယ်ခင်ဗျာချိန်လေးပြည့်သွားလို့အရည်လေးလည်းအနေနဲ့ခမ်းလာပြီဆိုလို့ရှိရင်တော့အပေါ်အောင်တစ်ခေါက်လောက်ပြင်ပြီးတော့မွေပေးလို့ရပါပြီဒီအချိန်မှာကြာစံကလူလူအီအီလေးနဲ့စားလို့အရန်ကိုကောင်းပါနဲ့အနံ့မွေးလားဆိုလို့ရှိရင်တော့ဂျင်းနဲ့လေးကတော့ရှယ်မွေးပါလေခင်ဗျာအနံ့လေးပုံမွေးသွားအောင်လို့အပွားနဲ့တယောက်နန်းနန်းလေးအတင်းတင်းလောက်ထည့်ပေးလိုက်ရပါမယ်ခင်ဗျာအခုဆိုလို့ရှိရင်အနံ့ကိုလွယ်ကူရိုးရှင်းပြီးစားလို့ကောင်းတယ်ရိုးရဲကြာစံကြောမွေမွေလေးသုံးဆောင်လို့ရပါပြီခင်ဗျာဒီလိုလွယ်ကူရိုးရှင်းတဲ့ဟင်းချက်နီးလေးတွေကိုနေ့စဉ်နဲ့အမျှကြည့်ရှုချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube နဲ့ Facebook လေးကို Like Share မလုပ်ရသေးဘူးဆိုရင်လုပ်တော်ပြီဖို့တောင်းဆိုချင်ပါတယ်ခင်ဗျာOh,